အားလုံးပဲမင်္ဂလာပါယောက်ျားလေးတွေသူတစ်ပြေယောက်ျားလေးတွေအတွက်ပေါ့နော်ဒီစကားကိုတေချာနာထောင်ပါမိမယူမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးစိတ်ကလုံးဝမရှိသေးဘူးလို့ကျွန်တော်တယောက်တည်းမြင်တော့အများမြင်လဲဒီလိုပဲဖြစ်မယ်ဆိုတော့ကျွန်တော်ယုံကြည်တယ်ဆိုတော့မိမယူတယ်ဆိုလို့ရှိရင်တော့ကိုမိမကိုနော် 100% ကျွန်တော်တို့ကြည့်ရှုဆုံးရှုံးဖို့နော်ကိုမိမရဲ့မိဘတွေကိုလည်းနော်ကျွန်တော်တို့ကဖြစ်တဲ့အရာတွေကြည်တိုက်တဲ့အရာတွေကိုလည်းကျွန်တော်တို့ကြည့်ဖို့ဖြစ်တယ်ဆိုတာကျွန်တော်အနည်းငယ်ပြောချင်တယ်ဒီအမျိုးသမီးကဒုက္ခစားချက်တွေပြောသွားတာကျွန်တော်အရင်စိတ်မကောင်းဖြစ်နေတယ်သူ့ရဲ့ယောက်ျားတဲ့လည်းကျွန်တော်စိတ်မကောင်းဖြစ်တယ်ဆိုတော့တခြားယောက်ျားလေးတွေကိုလည်းကျွန်တော်သိချင်လို့ဒီဗီဒီယိုကိုတင်ပေးတာဖြစ်တယ်နော်နောက်ထုံကြည့်ပါနော်မတို့နှစ်ယောက်ယူတဲ့အချိန်မှာသူကဘာပြောလဲဆိုတော့ငါတဲ့မိဘကိုတဲ့ကောက်မှုလုံးမကြွေးရသေးဘူးတဲ့ကြောင်းလည်းမပြီးသေးဘူးမိမရတာဆိုတော့လာစင်ကအမေကိုလာတိုင်းတစ်လ3000ထောက်ပတ်မယ်ရရဲ့လာစားကျမ9000ခွဲပေါ့နော်အဲ့တော့ခါကျတော့သူ့အမေကသူကလာတိုင်း3000ထောက်ပတ်နေဒါပေမဲ့ကျမရင်ထဲမှာလေပြောချင်တယ်ကျမမေကိုထောက်ပတ်ကျမရဲ့လို့ပြောချင်ပေမဲ့ကျမရင်ထဲမှာပြောမထွက်ခဲ့ဘာတောင်းလဲဆိုတော့ကျမတို့ရဲ့စာဝင်နေရှိယောက်ျားရရဲ့လာစားသူ့လာစားကိုသူကြောင်းတက်တယ်သူ့အမေကိုပေးမယ်ကျမရရဲ့လာစားလေကျမရဲ့ဘိုက်ကခလေးလေးမွေးဖို့ရဲ့ကျမကလေးမွေးပြီးထိုက်ပါဝတိရှိဘူးလေရုံးတက်ရမယ်အဲ့တော့ကျမရဲ့စာဝင်နေတာရေးနာရေးကျမတို့ရဲ့အစင်မပြေမှုအကြောင်းအရာကိုကျမတို့ပဲသိတယ်အဲ့တော့ကျမအကျွေးမတည်အောင်ကျမအကောင်းဆုံးကြိုးစားရတယ်သူကြောင်းတက်တဲ့ချိန်မှာကျမပိုက်ကြီးနဲ့ရုံးပိတ်ရတယ်ဆိုရင်ကျမသူများအဝတ်စားရေးဝီချော်တယ်ကျမအမေမသိဘာလို့မသိလဲဆိုအမေကကျတော့ငါသမီးလေးရုံးမှာတက်တာလေးနဲ့သင်ပြနေရတယ်လို့အမေကတွေးကြဒါပေမဲ့နှစ်ယောက်စလုံးကကျတော့ဘသူအကူကြီးအထောက်ပံ့မှမရှိဘဲနဲ့အိမ်တော်သူ့ကြကြတယ်ပြောတယ်လားကိုယ့်ရဲ့ယောက်ျားကိုမြင့်တင်ပေးရဲဆိုတာတနေ့ကောင်းစားတဲ့အချိန်ကြရင်ကိုကလေးလေးရဲ့ကောင်းစားဖို့အတွက်ယောက်ျားကိုမြင့်တင်ပေးရကိုဘဝကိုစောင့်ပြတ်အောင်လုပ်ဖို့အတွက်ယောက်ျားကိုကြိုးခံခဲ့တာမဟုတ်ဘူးဆိုတာကိုကျွန်မပြောချင်တယ်ဟုတ်တယ်နော်ဆိုတော့ကိုကတကူကောင်းဆန်လို့မရတော့ဘူးနော်မိမယူမယ်ဆိုလို့ရှိရင်အစကတည်းကကျွန်တော်တို့ကကြိုတွေးဖို့လိုတယ်မိမယူပဲဆိုလို့ရှိရင်ဥမာကိုရဲ့အဖေမေထဲပဲကြီးလို့မရတော့ဘူးပေါ့နော်ကိုရဲ့အဖေမေတွေကတော့ကျေးဇူးရှင်ဟုတ်ပါတယ်ကိုမွေးတယ်ကျေးဇူးရှင်ဖြစ်တယ်ကိုကြီးထောက်ပဖို့ကကျွန်တော်တို့မှာအပိဝရှိတယ်ဒါပေမဲ့တစ်ဖက်ရဲ့မိမရဲ့ကျွန်တော်တို့ရဲ့ရောက်ခမတွေနော်ရောက်ဖတ်တွေဖက်ကလည်းပြန်ကြည့်မယ်ဆိုလို့ရှိရင်ဒုက္ခရောက်တဲ့အချိန်မှာဒီတန်းကြည့်ဖို့မဟုတ်ဘူးနော်ဒီတန်းကြည့်ဖို့မဟုတ်ဘူးတစ်ဖက်တလား50-50ကျွန်တော်ကြည့်ဖို့လိုတယ်90ရခံလို့နေနော်ကြည့်ဖို့လိုတယ်ဆိုတော့ဒီစကားကိုကြားရတာကျွန်တော်ကတိတ်စိတ်မကောင်းကျွန်တော်ရင်ထဲမှာတော့ဘယ်တော့မှအဲ့လိုမဖြစ်ဘူးကျွန်တော်ရဲ့အဖေမေပဲကြည့်မယ်နော်မိမရဲ့အဖေမေတွေကကြည့်ချင်မလို့ဆိုတော့စိတ်ကလုံးဝမရှိခဲ့ဘူးကျွန်တော်ကိုယ်တိုင်ကျွန်တော်မရှိခဲ့ဘူးလိုရင်လိုတလောက်နော်အဲ့လိုမျိုးတစ်ဖက်နဲ့တစ်ဖက်ပေါ့နော်ကိုကြီးမစားဖို့လိုတယ်ဆိုတာကျွန်တော်ပြောချင်တယ်နော်တခြားယောက်ျားတွေတော့မိမယူတယ်ဆိုလို့ရှိရင်တေချာစဉ်းစားပြီးမှဒီလိုမျိုးမလုပ်ကောင်းဘူးဆိုတဲ့အရာကိုကျွန်တော်ပြောထောက်ပြချင်တာပေါ့နော်အားလုံးကိုကျေးဇူးတင်တယ် See you next video thank you